မာကြီးတွေယူကြအောင်မလားနည်းနည်းယူမလားများများယူမလားတဲ့လောဘကြီးတဲ့ပုဂ္ဂိုလ်တွေကိုလက်ဆောင်ကဘာလဲလို့ဆိုတော့တောဝါကျောင်းထဲမှာတရားအားထုတ်နေတဲ့ယဟန်ယောဂီတစ်ပါးအဲ့ဒီယဟန်ယောဂီကတောဝါကျောင်းထဲမှာတရားအားထုတ်နေတော်လေးနှစ်ပေါင်းများလာပြီတဲ့များလာတော့ကျောင်းရှိမှတစ်ပင်ကြီးမှာစောင့်နေတဲ့ရုပ်ကစိုးနာမင်းကြီးအဲ့ဒီရုပ်ကစိုးနာမင်းကြီးကအိမ်မက်ထဲမှာဆင်းပြီးတော့ပြောတယ်အရှင်ဘုရားအရှင်ဘုရားတရားအားထုတ်နေတာလဲကြာလာပြီကျောင်းလေးကလည်းစုပ်လိုက်တာအဲ့ဒါကြောင့်ကျောင်းကောင်းကောင်းနဲ့နေရအောင်ကျောင်းများများနဲ့နေရအောင်အရှင်ဘုရားတန်ဖို့တွေများများရွတ်ပါတဲ့အာရောရမလဲပိယတာအဲ့လိုတန်ဖို့တွေရွတ်ပါဆိုတော့အဲ့တော့ဟိုကလည်းပဲအိမ်မက်ထဲမှာပြန်ပြန်ငါလည်းပဲတန်ဖို့တွေအများကြီးရွတ်ထားပါပဲလို့ဆိုတော့အရှင်ဘုရားရွတ်တဲ့တန်ဖို့တွေကတောင်ကျွန်းတန်ဖို့တွေတစ်မျိုးပဲရှိသေးတယ်တဲ့ကဲတို့ပိယတာတို့ဘုန်းကြီးတို့အခုရနေတဲ့တန်ဖို့တွေကဘယ်နှမျိုးလဲတစ်မျိုးပဲဒါဘာတန်ဖို့တွေလဲဟုတ်တယ်ဘုန်းကြီးတို့ရတာတောင်ကျွန်းတန်ဖို့တွေတစ်မျိုးပဲရှိတယ်အဲတောင်ကျွန်းတန်ဖို့တွေကိုပဲတချို့ပုဂ္ဂိုလ်များပြီးမြင်မရသေးဘူးတချို့တန်ဖို့တွေမှာကိုပဲဂါထာနှစ်ကြောင်းတော့လွတ်နေတာရှိသေးတယ်တန်ဖို့တွေအမျိုးမျိုးအကြောင်းအဲ့တော့အရှင်ဘုရားရွတ်တာကတောင်ကျွန်းတန်ဖို့တွေတစ်မျိုးပဲရှိသေးတယ်တဲ့အရှိကျွန်းတန်ဖို့တွေမြောက်ကျွန်းတန်ဖို့တွေအနောက်ကျွန်းတန်ဖို့တွေအောင်တန်ဖို့တွေဆိုတဲ့တန်ဖို့တွေ၄မျိုးအဲ့ဒီတန်ဖို့တွေ၄မျိုးကိုတပြည့်တော့နတ်တွေကဖွဲ့ထားတာတဲ့ဒိဋ္ဌဘသူကဖွဲ့ထားတော့နတ်တွေကဖွဲ့ထားတယ်ဆိုတဲ့ဒီတန်ဖို့တွေဟာတန်ဖိုးသေးလို့လားကြီးလို့လားကြီးပါဗျာနတ်ဖွဲ့တဲ့တန်ဖို့တွေဒုပိဋကကြားရတော့မယ်ဆိုတော့ဟိုမမျော်လင့်မဲ့ကဏန်းလေး၃လုံးကိုရထားတဲ့ပုဂ္ဂိုလ်များလို့ပေါ့ဒုပိဋကကမမျော်လင့်မဲ့ကဏန်းလေး၃လုံးမရချင်ဘူးလားရချင်တေချာမှတ်တာရတော့မယ်လို့စိတ်ထဲမှာအောင်မေ့အခုလည်းပဲအဲ့ဒါလိုပဲနတ်တွေဖွဲ့ထားတဲ့ဂါထာလေးမျိုးကိုရတော့မယ်လို့ဆိုတော့ပိဋကတို့ကဝမ်းသာစရာမကောင်းဘူးလားကောင်းတာပေါ့ဘုန်းကြီးအဲ့ဒီပခုတ်ကူမျိုးမှာတဘိုးရဲလှဆန်း3ရက်နေ့ကစပြီးတော့တရားဟောတော့အဲ့ဒီတန်ဖို့တွေအကြောင်းထည့်ပြီးတော့ဟောတာကိုဟောတော့မြို့ကလူတွေဆိုတော့မျက်စိကြီးနာကြီးပုဂ္ဂိုလ်တွေဆိုတော့အမလေးတရားဝဲလဲပြီးလဲပြီးတော့လာလိုက်ကြတာတခါတွေရောတက္ကမတွေရောစာအုပ်ကလေးတွေနဲ့ပေါ်ပြီးနေအရှင်ဘုရားတန်ဖို့တွေရိပ်ပေးသမှာရှင်ဘုရားတန်ဖို့တွေရိပ်ပေးသမှာတဲလဲတဲ့လူတွေပါလားဒီတန်ဖို့တွေဒီပုဂ္ဂိုလ်တွေငါအကုန်ရိပ်ပြန်တော့ခဏညအိတ်တော်အိတ်ရမှာမဟုတ်တော့ဘူးအဲ့ဒါနဲ့တခါတယောက်ကလာတယ်အရှင်ဘုရားတဲ့နတ်ဖင်ကတရားဝဲမှာတပြီးတော့မှီအောင်တန်ဖို့တွေအကုန်လုံးရိုက်မယ်အဲ့ဒီတန်ဖို့တွေကိုတပြီးတော့ပေးပါဟာဝမ်းသာလိုက်တာတခါရေးဆိုတန်ဖို့တွေကိုသူကအရွယ်ပေါင်း1000ငွေ1000ပေးပြီးတော့အများဆုံးရခိုင်းပြီးတော့မှနောက်တနေ့ဝေးပြီးတော့မှဘုန်းကြီးလည်းပဲအဲ့ဒီမှာ450လောက်တောင်းလာပြီးတော့နယ်လက်ဟောလိုက်တာဟိုအတောင်းတရားတောင်းနဲ့ကုန်ပါလေအဲ့တော့အဲ့ဒီတန်ဖို့တွေကိုနာမင်းကြီးကလာပြီးတော့အိမ်မက်ထဲမှာ9ရက်10ရက်လောက်လာပြီးတော့သင်ပေးရတယ်ဟိုကလည်းပဲအဲ့ဒါကြာနာသင်မှမျိုးတော့ရသွားတာကိုရသွားတော့အဲ့ဒီရဟန်းတော်ကတန်ဖို့တွေရွတ်လိုက်ဖောင်းနဲ့ပိန်နဲ့မှတ်လိုက်တန်ဖို့တွေရွတ်လိုက်ကြွတယ်လမ်းနဲ့ချတယ်မှတ်လိုက်တရားမှတ်လိုက်တန်ဖို့တွေရွတ်လိုက်ရွတ်ပါများတော့ဘာတရားမှဟောတရားမလိုပဲနဲ့သူ့မှာကျောင်းတိုက်ထဲမှာတောအကျောင်းထဲမှာဆောက်ဖို့နေရတော့မရှိတော့ဘူးတဲ့ကျောင်းတွေအပြည့်တိုက်တွေတဖွေးတဲ့စွမ်းလူမဲ့လူတွေကလည်းပဲပေါ့သင်္ကန်းလူမဲ့လူတွေကလည်းပဲဟိုတာမညဆရာတော်လိုဖြစ်သွားတာပေါ့တို့ပိဋကဘာတွေရွတ်လို့ပါလဲပိဋကကိုရွတ်ကြအောင်မလားဟုတ်ပြီသူချမ်းသာကြတာကိုအဲ့ဒါလိုဆိုတိုက်တစ်လုံးရှိတဲ့ပုဂ္ဂိုလ်တိုက်5လုံးဖြစ်မယ်ရွှေတပိဋကရှိတဲ့ပုဂ္ဂိုလ်ရွှေတွေ10ပိဋကလောက်ဖြစ်မယ်ကာရီရှိတဲ့ပုဂ္ဂိုလ်10သီးလောက်ဖြစ်မယ်တို့ပိဋကကနည်းနည်းချမ်းသာကြလားများများချမ်းသာကြလားတော်သားပဲအဲ့ဒါကြောင့်အဲ့ဒီတန်ဖို့တွေ5မျိုးဒါလေးကိုတို့ပိဋကပြီးပြင်းဆိုမယ်